အလုံးမိတ်မင်္ဂလာပါရှင်ကိုကြီးကျမချင်းစိတ်ချမ်းသာခြင်းနဲ့ပြည့်စုံကြပါစေပြည့်စုံကြပါလူတရရတဲ့ဘဝကိုပန်ဆိုင်ကြပါစေလို့ဆုတောင်းမေတ္တာများပို့သပေးပါရရှင်ကျမကတော့မေဆွေတို့ရဲ့နေ့စဉ်လူနေမှုဘဝတွေမှာစိတ်ချမ်းသာမှုတွေများစွာရရှိအောင်ဝင်ွေလမ်းကြောင်းတွေကိုယခုလက်ရှိလောက်ကင်နေတဲ့လမ်းကြောင်းတစ်ခုတည်းကနေမဟုတ်ဘဲနဲ့လမ်းကြောင်းအသီးသီးကနေစီးဝင်လာစေဖို့အတွက်ကုညီလမ်းပြပေးနေတဲ့ Abundance Coach ကတန်လာဖြစ်ပါရရှင်ဒီနေ့မှာဆိုလို့ရှိရင်ဒီချေကနှစ်နှစ်အတွင်းမှာကြော်ဝါချမ်းသာစေဖို့အတွက်ဒီချေနဲ့လက်တွဲပြီးတော့ဘယ်လိုမျိုးတွေလှုပ်ဆောင်သွားရမယ်ဆိုတာတွေကိုပြပြပေးထားမှာဖြစ်ပါတယ်အဲ့တော့ fake ဆိုတဲ့အကြောင်းအရာလေးပေါ့နော်အဲ့တော့ fake is a state of mind နော် fake ဆိုတာယုံကြည်ချက်ဆိုတာစိတ်ကအခြေအနေတစ်ခုနော်ယုံကြည်ချက်ဆိုတာစိတ်ကအခြေအနေတစ်ခုငါမင်းကိုယုံတယ်နဲ့မတူကွာငါမင်းကိုယုံတယ်ချစ်သူကိုယုံတဲ့ယုံတာနဲ့ကိုတီချာတို့အမိအဖကိုယုံတဲ့ယုံတာမတူဟုတ်တယ်မလားချစ်သူကိုယုံတဲ့ယုံမှာယုံတဲ့ဝက်မယုံတဲ့ဝက်ပါမယ်ဒါပေမဲ့ကိုယ့်ရဲ့အမိအဖကိုကြာတော့တီချာတို့အသွေးနဲ့အသားတွေကယုံတယ်ငါ့ကိုဘယ်တော့မှဒုက္ခရောက်အောင်မလုပ်ဘူးဆိုတဲ့စိတ်ကိုယုံတယ်အဲ့ဒါကို fake လို့ခေါ်တယ်မနှက်ဖန်ငါမသေးဘူးလို့ယုံတယ်ဆိုတာက fake အဲတငယ်ချင်းကမနှက်ဖန်တငယ်ချင်းနဲ့တွေ့မယ်ချိန်ထားတယ်အေးလာမပဲလာမပေါ့ကွာဆိုသူ့ကိုယုံတယ်ဒါပေမဲ့အဲ့ဒါ belief ပဲရှိသေးတယ်ဟုတ်နော်မနှက်ဖန်ကိုမသေးဘူးလို့ယုံနေဆိုတာအသွေးနဲ့အသားတွေကယုံနေအဲ့တော့အဲ့ရဲ့ယုံကြည်မှုကအရင်ပြင်းထန်တယ်ကိုကကိုကိုကူညီမဲ့သူရှိရယ်ကိုကိုမဆမဲ့သူရှိရယ်ကိုကိုကဲတင်မဲ့သူရှိရယ်ကိုကိုဖိမမဲ့သူရှိရယ်အဲကိုဒီအမြဲတမ်းကံကောင်းနေမဲ့သူလို့ယုံကြည်ရင်အဲ့ဒီအရာကတကယ်ဖြစ်လာတယ်အဲ့လိုမှမဟုတ်ဖက်နဲ့ငါကိုကူညီမဲ့သူမရှိဘူးရန်သူတွေကဝိုင်းနေတယ်အဲ့တိရမလားနောက်ကျောကိုဓာတ်နဲ့ထိုးမဲ့သူတွေများတယ်ဒုက္ခတွေပက်လက်ဝဲနေတာပဲဆိုပြီးအဲ့လိုမျိုးတွေးရင်အဲ့ဒီယုံကြည်မှုအတိုင်းပဲဖြစ်လာတယ်အဲ့ဒီရဲ့ fake ဆိုတဲ့အရာကြီးကအရင်ကြောက်ဖို့ကောင်းတယ်အဲ့တော့လူတယောက်ကြောဝချမ်းသာတာလဲဆိုတာအဲ့ဒီ fake ပဲလူတယောက်ဆင်းရဲသွားတယ်ဆိုတာလဲအဲ့ဒီ fake ပဲ။ဘာလို့ဆိုတီချာတို့ကောင်းတဲ့အရာတွေများများတွေးမှကောင်းတာတွေဖြစ်တာလေ။ဟုတ်တယ်မလားတီချာတို့ဆိုငငယ်တည်းကအခုအချိန်ထိကိုဒီကြောဝချမ်းသာရမယ်အောင်မြင်ရမယ်ဆိုတဲ့စိတ်နဲ့ပဲနေတဲ့အခါမှာတီချာတို့ကနေ့ရက်တိုင်းစူးစမ်းတာ။သိလား။ငငယ်လေးတွေကနော်။စာဆိုလဲမနေ့လေးနာရီတာနဲ့တီချာမိတိုင်းနဲ့ထပြီးတော့ကြက်နေပြီ။နော်။မိတိုင်းနဲ့ထကြက်နေပြီ။အိမ်ကလေစာမိုးပဲရှိလို့နှုတ်ရတာတို့ကြောင်းသွားဖို့ဖင်တော့ရတာတို့ကြောင်ပြေးမှာဆိုလို့စူရတာလို့တခါမရှိခဲ့ဘူးနေမကောင်းလို့တရက်နှစ်ရက်ပဲဖြစ်ခဲ့ဘူးလေအဲ့လိုမျိုးโอเคเนาะအဲ့လိုမျိုးကြောင်ဆိုလို့ရှိရင်ထိတ်ဆုံးကရောက်မှာအစောကြီးရောက်မှာအတီချမီတင်နေဆိုလဲဘယ်တော့မှနောက်မကြအောင်အခုအလုပ်ကိစ္စတွေအပြင်မှာချင်းနေဆိုလဲဒီချဘယ်တော့မှနောက်မကြအောင်ပြီးရင်လေသူများကိုလည်းအရန်ဖြစ်စေချင်တာကိုရတယ်လို့လဲသူများကိုရစေချင်ကိုလှတယ်လို့လှစေချင်တယ်ကိုစားရတယ်လို့စားရစေချင်တယ်ကိုချမ်းသာတယ်လို့ချမ်းသာစေချင်တယ်ဟာဒီလိုဝက်ချက်သိရင်ဒီလိုစိတ်ထားလိုက်ရင်ဒီလိုအောင်မြင်မယ်လုတ်ပါအဲ့လိုမျိုးကိုကလေသိရမလားစေတနာပေါ့နော်အဲ့လိုမျိုးဖြစ်တာကွာသိရမလားအဲ့တော့အဲ့ okay တိချက်သိရမလားတိချက်ကိုဘယ်သူကမြန်တာဝန်ပေးထားလို့လဲသူအဲ့ကျွန်မမွေးရပါပဲဘယ်သူတာဝန်ပေးထားမပေးထားကျွန်မလုပ်တယ် okay နော်ဘယ်သူကြိုက်ကြမကြိုက်ကြကျွန်မလုပ်မယ်ယုံကြည်ချက်အားချင်းတကယ်ဖြစ်တယ်ဝင်းဝင်းထွေး yes အားထားရင်အဲ့တော့အဲ့ဒီအရာကလည်းကြွယ်ဝချမ်းသာတဲ့တထေးတွေတထေးမတွေအရာအလုံးလုပ်ကြတာအဲ့တော့တချို့တွေဆိုလို့ရှိရင်ပွဲတွေထိုးကြတာမျိုးလိုတချို့တွေဆိုအဓိဋ္ဌာန်ဝင်ကြတာမျိုးလိုတချို့လိုဆိုလို့ရှိရင်ဗတိစိတ်ကြတာမျိုးလိုဒါတွေအရာအလုံးကဒါကောင်းတဲ့အရာတွေကြီးပဲကောင်းမွန်တဲ့အရာတွေလုပ်ရင်ကောင်းတဲ့အရာတွေကြီးပဲအဲ့တော့ယုံကြည်တဲ့အတိုင်းသူတို့ချမ်းသာလာတယ်ယုံကြည်တဲ့အတိုင်းကြွယ်ဝလာတယ်ယုံကြည်တဲ့အတိုင်းစိတ်ချမ်းသာလာတယ်အဲ့ဒီရဲ့ fake ကိုကိုကကောင်းတဲ့အရာကိုမြင်များမှုရမယ်သိမလားကောင်းတဲ့အရာကိုမြင်များမှုရမယ်ငါစိတ်ချမ်းသာမဲ့သူတယောက်နေမှာစိတ်ချမ်းသာမှာလေအာငါတို့စိတ်ဆင်းရဲရမှာပဲစိတ်ဆင်းရဲမှာပဲဟုတ်တယ်မလားအခုတီချဲတင်ပေးတဲ့ program လေးဆိုတာအကုန်ဘယ်ပေါင်းစုံကတင်ပေးမှာ marketing မိုင်းကလည်းတွန်းပါပဲဘာလို့ဆိုတော့ marketing မိုင်းကလည်း marketing ထုတ်ဖောက်ဖို့အတွက်လိုတာပဲ energy မိုင်းကလည်းတီချဲတွန်းပါပဲ okay ဒါဆိုရင်တီချဲ bidding မိုင်းဆိုင်ရအောင်ဆိုတော့ okay တီချဲပြပေးဆို bidding အရင်ကျွမ်းတယ်နော်အေးစားပြီဆိုလဲသူဘေးတင်အနက်ခံတယ်တချို့ကိုနံပါတ်ပေးတယ်တချို့ကိုကြောင်းငငယ်လေးကကြောင်းထားတဲ့အချိန်မှစကြောင်းအပ်တဲ့နေဆိုဂျာတာဘေးရဲ့အပ်တယ်တချို့ဂျာတာဘေးကပညာအားကောင်းစေတယ်ပေါ့ကွာသိရမလားအဲ့လိုမျိုးဂျာတာဘေးနေပဲအပ်တယ်ငငယ်လေးကနော်ဆယ်တန်းအထိတက်ကလို့ရောက်တဲ့အထိတချက်ဖြစ်ပြတချို့ကိုကြောင်းအပ်ရင်ဂျာတာဘေးနေပဲအပ်တယ်နော်ပြောပြတာဒါလှုပ်ဝက်ချက်မလိလဝါးတွေရလိုက်တယ်လဝါးတွေရလိုက်တယ်ဘလူးလဝါးတွေရနေလဲလဝါးရရင်ငွေဝင်တယ်မြက်ခုံးလို့ရင်ငွေဝင်လဲအသားလှုပ်ရင်ငွေဝင်တယ်တချို့ကမဟုတ်မြက်ခုံးလို့ရင်ရံဖြစ်မယ်ဖြစ်တာပဲအကူယုံကြည်မှုယုံကြည်မှုရတော့ဘလောက်ကြောက်ဖို့ကောင်းလဲဘလောက်ဆွမ်းအားကြီးလဲ fake ယုံကြည်ချက်အားကြီးနေပါတယ်ဒီချဲအိမ်ပိုင်ရဖို့ရဲရဲကျဲစင်ရှင်းတဲ့ကိုကကိုလက်ရှိနေတဲ့အိမ်လေးကိုရှင်းတဲ့နေအောင်နေပြီးကိုစိတ်ထဲမှာပေါ့အိမ်ပိုင်ရနေပြီဆိုတဲ့စိတ်နဲ့နေအခုလက်ရှိနေအိမ်ကိုလည်းတန့်ရှင်းနေအောင်နေအိမ်သားတွေအထူးသဖြင့်အိမ်သားတွေညစ်ပတ်တာနော်အိမ်သားတွေစားတော့ဆိုင်နေဈေးဆိုင်နေကိုအိမ်မလေးအိမ်သားလေးဝါနေတာအိမ်သားလေးတိရမလားအိုးအဲ့လိုမျိုးဖြစ်နေတာကိုရဲ့လက်လာပါတွေပိတ်စီရယ်နော်အာဆေးတွေနဲ့ဆေးချပြောင်းဖွှင်းနေအောင်လုပ်ထားပလက်အနဲ့မရှိအောင်လုပ်ပလက်
然后那底下都老婆压了些啊，会问啊会问啊，阿罗苗。我搞哪里面面标嘛，姑婆啊搞哪里撇烂嘛，晓得没啦？搞哪里面面标嘛，搞哪里撇烂嘛？啊，这个，你瞧把路拨出路，安完嘞？喏，你瞧把路这条路安完嘞？你瞧把路公路问路安完嘞？你瞧别人家多路安完嘞？喏，明明在你家里多路多嘞，多路用钱在你家里他那里多嘞？喏，把路安完嘞，用钱路费。阿拉过来就话没钱拿没，谁钱拿没？阿凡那塞皮阿没收嘞，个个个用钱木。阿拉呀，底下表表路白呀嘞，个对嘞，阿拉呀用钱的，个下个白路路呀嘛。底下不老路过阿拉表，个时间阿没用手皮么内用嘞。他不跑嘞喏。啊，阿里阿里也用钱的呀呀，然后多阿面收没喏。阿拉过也用钱木过喏。故意对吧 ？vibration 的事，动卡接的事，对对来的钱呢嘛？对吧？十度是呀，多大出事呀？对来，嘟嘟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 ，对嘛？对，确实对的多不了，阿拉没撇断，阿拉 vibration， 哈哈，阿是阿拉的，对家，天阿阿爸，古阿古听下来，对不啦？阿爸，喏，对阿古多大出的十度的，嘟嘟嘟嘟嘟，哇，对阿古七点收入钱嘞，哇，现在嘛这么有力嘞 ，that's a vibration 呗 ，OK， 阿罗。故也用钱木啊，钱大家没，对着大人骂嘞啊 ，yes， 哎嘞，阿老师都不帮着，这句话是 yes， 这句话就完了，阿爷没了，格里里的家那呗，对不啦？的确，我宝贝养你啊，怕痛啊没？的确，我烧克里啊，怕养你？的确，我的确不如啊，对着你，阿咪没了，对不啦？那都乱话嘛，说了不喏，对嘛？阿老撇大嘞，交代谁嘞？那你们啦？阿过来飞家嘞，对着大人嘞啊，钱大没，故也对呀嘞。哇，就我签那的 vibe， 就我签那的 vibe 是吧 ？vibe 嘛，好不？那 VIP vibe 是吧？噶，比如啊，比如讲嘞，谁有多少的收入先？谁因为那年呢？阿里也谁因为啊？阿里看啥姐姐也是的啵？感情多来的时候，你就感情就看啥姐？啊，当我提他多来的时候，当我提他看啥？阿拉提起了 vibe 了，好嘞 ，OK 呢？啊，就我签那是的 vibe， 阿里也 vibration 也，路线提起了个没底色。มาดีเสียสุดละไอ้นี่เลยเฉยน้ำมายงจีเลยเสียไอ้นี่เลยเฉยน้ำมาอ่ะสิ่งพี่เลยแล้วเรามียงจีนี่เลยเสียกว่าไอ้นี่เลยเฉยมาเราที่เชื่อเสียที่คู่ว่าแรงนี่เลยมาดีเสียกับแรงนี่เลยอ่ะดีเสียเนี่ยมาดีเสียที่เชื่อว่าดีเสียเนี่ยเราลุกได้ลุกเทน่ามาอุ่นเราที่เชื่อว่ามาดีเสียเนี่ยเราลุกได้ถ้ามีแบบนั้นเราสาลัยมันมาตีอยู่ว่าอะไรตัวเรื่องโซลูชันเลยที่เชื่อเลยจะมาเลยจังสาลัยเป็นสาลัยที่เชื่อเลยเราแบบนี้ผมสาวอ่ะเรามีว่าอะไรที่เชื่อเราอารมณ์เบื่อเฉยมากเจ้ามาหลับวิจารตัวอะไรสักอย่างอารมณ์ไอ้ไม่ตีเสกอุติเชื่อว่าใครเนี่ยเฉยเจ้ามาวิจารตัวอารมณ์ไอ้ที่เชื่อเจ้ามาเลยหัวจังซาลาเบื่อซาลาเดี๋ยวเราจะจังซาลาตัวเซ่เนี่ยซาลีฮาลีอ่ะมีมามุกนี่ชูเลยวิดีเด็บเลยวิดีเด็บฮาลีเบื่อซาลาโอเคเนาะอารมณ์ไม่ตีเสกอะไรมูลินาเนี่ยพี่เต้าเชนเลยไอ้มูลินาเนี่ยกาแฟเต้าเชนเลยเอากาแฟเดียร์เต้ายังไม่ก้าวมือแล้วพี่เดียร์เต้ายังไม่ก้าวมือชูเดียร์ไอ้ยันต่อยมาเก่าสุดเลยตีเสกตีเลยทำไมลีออโต้ตู้เฉยยาวลุเฉยลีต้าวผิดตัวเลยต้าวมีตัวเลยสามีตัวเลยไอ้ราคาไม่ตีเสกไอ้ไม่ตีเสกนายตัวมาไม่ตีเสกใครได้แต่ตัวกามาไอ้เศรษฐมาอายุสุดเลยหายาบิโดไอ้ลูกแม่เนี่ยลุลูกกูเนี่ยเอาเมียนะไอ้ลูกยาบูดก็จะทายเนี่ยลิจิโนมีอ่ะฮาร์ดิชไลฟ์ดีจีฮาวดูจะได้ไลฟ์ลูกแต่นั้นมาไปเรื่อยฮาร์ดิลูกไอ้ลูกมาลีกูแต่พอว่าปั๊บมาละกูเป็นลูมิวคอนโทรลว่าไหมเป็นลูมิวเทนจังว่าไหมสุดาแต่พอเป่าตัวละไอ้ลูกเดียวกันแต่จำรู้ที่ชูที่เชื่อบ้าจังขนาดทักทักกับพี่โอ้ยนั่นแหละตัวขยันเลยสุดน่าเลยว่าละโอเคเนาะกูยังยูจิมูกูที่เชื่อว่า faith is blended with the vibration of thoughts กูยังด้วยเนี่ยโอเค faith กับยูจิเนี่ยบิงาตุเกี่ยวกับมาโจวชนะไหมนั่นแหละด้วยมาอาโจวชนะยังไหมสุดาสิพี่ตัวบีด้วยอะไร yes นี่สิไม่จังเนี่ยส่วนตัวการเรียนพิลาลีไม่เจ้าลาลีไหมงาพิมาพิไนน้ำละงาเอามีมาเอามีไม่นมาละดิฉันพิจารณาหัวบ้านมาละงาย้อนกลับมาละพิลาไม่พิลาไม่น้องตัวการพิลาละงาประมาณนี้ลูกตัวการเรียนพิลาโน่นไอ้ตัวการเรียนกูจะพาเข้าชุมมาไม่เป็นสิโอเคนะโอเคนี่ยังได้มามูลินาเนี่ย yes เฮ้ยอะไรไม่รู้งาช่วยว่าฉันนายทำสุดเลยสิปีนี้แหละไอ้ดิฉันโปรแกรมเขาดูแต่แมนที่อิสราเอล21สิโอไอ้คันนี้อยู่ยุบไรโปรแกรมดิฉันชอบเอ็มเทนที่เราเยอะในบีโปรแกรมตัวนี้ท่าละ yes งาต้องไล่ตัวมีอ่ะงูได้งาตัวนี้ไล่ตัวมีอ่ะเต้นแอนจีได้งาต้องไล่ตัวมีอ่ะเนาะที่งาบิสเนสด้วยเทไล่เด็กเปอร์เซ็นต์แมนตัวมีอ่ะอารมณ์อ่ะ multiplies income
ยองจิมูอะไรกูหากูตัวยามาที่เช้าเบลาตัวมาเบียวเบียวเลยที่เราเนี่ยจะเราเนี่ยเลยหลุดท่าเลยสิ่งกูหลุดท่าเลยสมัยยาวอะไรกูยังหลุดสมัยเนี่ยตาเลยพี่ลูเตียวกับเตียวเอาเมียมาดูมาบ่ผู้ที่เช้ามาสมัยเนี่ยไปเอาเมียนั่นดูสิเว้ยที่เช้าสมัยตัวเนี่ยเอาเมียมาบ่ผู้เอาแต่ที่เช้าสมัยเนี่ยที่เช้าสมัยเนี่ยผู้ตัวมาที่เช้ามาอายุไม่ใช่อ่ะโอเคเนาะอะไรที่ช่วยดูด้วย เจ้ายังเจ้าเวอเอาเมียนเนี่ยที่ช่วยดูด้วยกันเจ้ายังเจ้าเวอเอาเมียมาหมดผู้ตัวเป็นเสียงยาบุตรเลยตัวมาเจ้าถึงชิดเดชไม่ใช่หรือทำไมเจ้าถึงชิดเดชเนี่ยเราด่าฮ่าตัวเป็นตัวปุ๊บตัดตัดในที่อะไรอารมณ์มีเล่าในเรื่องตัวมาเจ้าเอานะอารมณ์มาเป็นเนี่ยเป็นเสียงตะคุยยาบุตรเมียตะคุยยาบุตรตัวมีเจ้าตัวมีเจ้าไก่นะตัวมีเจ้าเจ้ายังเจ้าเวเราด่าเนาะโอ้เช่นอะไรพูดผิดเดชมีความผิดเดชสูบีรอกัวตัวบีอปอยยันตัวมันเล่
อ่าทำไมยังยาวหนาไปพี่เพี้ยแล้วพี่ใจพูดหนาไปพี่เพี้ยเสียงกูดีจังมาเสียงเอาดีเลยป่าลาเลยบอกนะเสียงพูดหนาไปพี่เพี้ยตาเราหัวหนาไปพี่เพี้ยเป็นหัวหนาไปพี่เพี้ยกว่าเสียงมันจะลุกเฉยเลยฮ่าดีลูน่างาคู่ไล่ตาเนี่ยเจ้าตัวยาไม่สุดเลย move ดีกรมนี้อะไรดีคอลเลจนะพี่เพี้ยดีไบโอเจสเซอร์ดูดีปาราซิตามอลดีกรมนี้อะดีอันนี้เนี่ยดีเซเวทเท่าไหร่หกกรมนี้อะไรดีอันนี้เนี่ยดีเซเวทเท่าไหร่ เนี่ยมันเรียกแบบยังว่าละทำไมการไล่เทสเซียวเนี่ยอินเทนชันไวเบรชันเอเนจีเฟย์ไอ้เซียวันเดียวมาตุกุดยองจีเนเตสิกาลูนาเดียวบุเปลี่ยนไล่เดชเปลี่ยนไล่เดชจีไล่เดชกูไล่เดชไหนมากูเร่แต่พ่อพ่อพี่เนาะงาพัลลุงาอารมณ์มาเอาเมียนี่ได้เลยสินาจิลิกูบอกยันเนี่ยเป็นลมนี่ละเป็นสัญญาอีตะคู่ด้วยเป็นลมนี่ละโน้เป็นสัญญาอีตะคู่ อัดเว็บอันเราตะคู่เราเนี่ยตุ้มมาเมาเนี่ยไปจีเซียร์เลยยังเอาเมียตัวเลยไปจีเซียร์เลยเป็นสัญญาอีตัวเราทำมึงเงี้ยเด็กก็ยุติละไอ้ยังเอาเมียตัวเลยตั้งชื่อเซียร์เลยตุ้มเป็นสัญญาอะไรเมียนะตุ้มก็เป็นสัญญาอะไรเมียนะเอริอ่ะพ่อมาไอ้ยังยุติละอ่ะเราดิฉันรู้เลยเงี้ยเด็กก็เป็นสัญญาอะไรเมียอย่างเงี้ยเด็กก็สาดเงี้ยละปีนี้ฐานะเด็กเราฐานะอันยังชีวิตฮิรามิยุติไหน จะไปบ้านสุดละไม่ต้องมาแม่ไม่อยู่โอเคเช่นละยาไม่ยาอันลูกมีสิ่งเนี่ยเล่าไหนตัวบีอันลูกกูชิดตัวบีสโลว์ละเด้งวยเด้งวยลามเสร็จตัดเด็ดไปไอ้งวยจีจะเอากูมาโลละเช่นละอันลูกพิเศษเช่นละอันลูกกูอันลูกเต็มหัวท้าเช่นละโอ้ อะไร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 อะ
ကြည်တဲ့အသက်60ပဲမဲ့ဟာဒီချက်ကိုလာအားပေးတယ်လေဟာဒီချက်ကိုချစ်နေရောပဲတဲ့ကဲခွန်အားကြီးဖြစ်စေပါတဲ့ကျေးဇူးအများကြီးတင်ပါတဲ့နန္ဒာနားလဲပါတဲ့တချဲတဲ့စန်းနေလာမြင် energy တွေတိုးပါတဲ့တချဲတဲ့ဟာကောင်းလိုက်တာတချဲရေးတဲ့ဟိုးသူကောင်းကိုကောင်းမဲသူကောင်းကိုကောင်းမဲနော်ကြိုက်တယ်ကွယ်နော်လက်ကုံမဲကွယ်တဖောဖောက်တယ်ဟိုးချစ်နေရောပဲကျမဒီလိုလူမျိုးတွေချစ်ပြီးဒီလိုလူမျိုးတွေကိုမှမကူညီရင်ဘယ်လိုလူမျိုးတွေကျမတော့ကူညီမလဲဟုတ်တယ်မလားဒီချစ်လိုက်ကိုကြီးလိုက်တဲ့အခါမှာရဲလိုက်လွန်ရဲသွားတယ်ဒီချစ်လိုက်ကိုကြီးလိုက်တဲ့အခါမှာဗီဒီယိုရဲရဲသွားတယ်ဒီချစ်လိုက်ကိုကြီးလိုက်တဲ့အခါမှာ yes ပတ်စံရှာတာကောင်းတယ်ငါချွန်ညာတွေကိုဝက်ဝက်ကွယ်ပြုပြောင်းတင်မယ်အာဟုတ်သားပဲလောဘဆိုတာလောဘရှိတယ်ဆိုတာသူများပစ္စည်းကိုမတရားလို့ကျမလောဘကြီးကကိုအင်ကိုအားနဲ့စူးစမ်းပြီးလုပ်တာဒါလောဘမှာမဟုတ်တာစန္ဒဟဲ့လေဘာပဲဖြစ်ဖြစ်လေသိရမလားအာအရင်ကလှုပ်တယ်လှုပ်တာအာ pressure တွေပြီးပြီးစိတ်တွေညစ်တာအခုဒီ channel လည်းတွေ့ရောဟာ plan plan နဲ့သိရမလားလုံးဝလှလှပပပြပြရွှွှွှင်းနဲ့ပတ်စံတွေရအောင်မြင်သွားတာဘလောက်ကောင်းလိုက်လဲတတ်မိတယ်နော်ဒီချေပြောတာပြီးလို့ရှိရင်ယုံကြည်မှု fake ပေါ့နော်ဒီချေရဲ့ဒီ live တွေကိုကြည့်တဲ့အခါမှာထက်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 ကြည့်အာယုံကြည်မှုဆိုတာဘာလဲငါရဲ့စိတ်ဆွမ်းအားကဘလောက်တောင်ပြင်းထန်ရမလဲအဲ့လိုစိတ်ဆွမ်းအားပြင်းထန်သားမှဒါလေးယုံ
ကိုကပို့ပြီးတော့ကြွားချမ်းတာလာမှာလေကိုကခုကိုယ့်ရရောင်းနေတယ်ပေါ့နော်ကိုယ့်ရရောင်းနေတာဟာငါတက်တက်တလုံးကိုယ့်ရပဲရောင်းနေတော့မယ်ဆိုတော့စိတ်ဖြစ်နေတဲ့များတော့တက်တက်လုံးကိုယ့်ရပဲရောင်းနေရမှာပဲလေโอเคဒီကိုကကြွားချမ်းတာမယ်ဆိုတော့စိတ်ဖြစ်လာမှာဒါလေနောက်ထပ်ကိုစီကိုထူးထူးဆန်းဆန်းလမ်းကြောင်းတွေထက်လာပြီးတော့ပွင့်မှာဖြစ်တယ်အဲ့ဒါကရုံချင်ဖို့အဲ့တော့ဒီနေ့ညာ overall เ